မင်းကိုချစ်ရတာအလိုအိမ်မှာဖနှက်ချရတယ်လို့ပဲနေရဖို့မရဘူးဒီကြတဲ့သူများခိုးတော်မှလည်းကြောက်ရသေးတယ်ဟုတ်မလွယ်ဘူးဟာ